ทุกท่านเอาลงมาทุกท่านเอาถ้าตอนนี้เลสเซียเมลเลียเปล่าสิครับฮัทช์ลองไปเลยเนาะเพราะถ้าดามิวส์หรือว่าเยเซเล่เปล่าสิจุดนั้นว่ามาแต่มาดิลมิวส์ด้วยวันนั้นเส้นทางจริงนี่แล้วแต่คู่กูมาลิลเล่ทาวิวตัวจริงนี่อะไรอย่างไอ้เช่นนี้ไอ้สิ่งจะทำไม่ใช่ไปด้วยไหนไหม สกายอยู่ยังเพียรสุราโรหูจุนว่าสาวเนี่ยเนี่ยเส้นทางที่เราชี้เอาบุ๋นอ่ะไอ้คู่ดีเป็นเจ้าจุนว่ารู้เลยมันรู้ว่าอะไรจ้าลาบีสุราเลยเปล่าเลยนะเพราะรู้จริงๆเลยจุนว่าเลยชี้อันเนี่ยจะพระมรดกจุนตัวพี่เราถ่ายแต่ไม่น่าจุนว่าอุ้มยังไม่น่าตัวพี่เราถ่ายไม่เนี่ยบุ๋นอ่ะเพราะงั้นตัวถ่ายไม่รู้จะเอาไปไว้ด้วยไหมสักอุ้มยังเลยจุนว่าจะรีดไปถูกพี่เลยเออก็มาเราไปเลยพกยี่สิบสี่สิบเลยครับบุ๋นอ่ะเออเออเนี่
ော့ဦးမင်းမင်းပြန်လာတော့ဦးမျိုးကဟောပေါ့ကြောက်ခက်ဈေးဘူးတော့စိတ်ဝင်တတ်ရတယ်စိတ်ဝင်တတ်ရတယ်နောက်ပြီးတော့အတူတူတင်တန်းနေလို့ဟိုဟာရရှိတယ်ဗျာရှိတော့ဒါပေမဲ့ကျွန်တော်ကကျွန်တော်လုံးချင်တဲ့ target date ကကြတော့အရန်ကတ်နေပြီဆိုတော့လေအဲ့ဒါနဲ့ကျွန်တော်ကနောက်တစ်ပတ်ပြန်စဉ်းစားတော့ဟိုအဲ့ဒါတွေအကုန်လုံး management လုပ်ပေးနိုင်မယ်ดูရှိမယ်ပေါ့စဉ်းစားတော့ကျွန်တော်အမကုစတီနဲ့ကျွန်တော်ပုံဆက်မိလိုက်တယ်ပေါ့เนาะအခုစီကျွန်တော်အဲ့လိုလုံးဆရာရှိတယ်အခုလုံးချင်လားဆိုတော့ဟာလုံးချင်တော့ဗောတဲ့ဘောမျိုးကျွန်တော်ချချင်တာဗောတဲ့ဆိုတော့အဲ့အဲ့ဆိုခင်ဗျားဘာလုံးချင်လဲဆိုတော့ကျွန်တော်လုံးချင်တာဒါလေးရှိတယ်ဆိုတော့အဲ့သူအခုရိုက်မယ်ဆိုတော့သူပြရတယ်ပေါ့เนาะပြတော့ကျွန်တော်ကြည့်လိုက်တော့ဟို character တွေလည်းကောင်းတယ်เนาะဇက်ကလည်းသူအရင်လုံးချင်တာတခုဖြစ်နေတော့လေအဲ့သူချမယ်ဗျာဆိုပြီးတော့ကျွန်တော်စီစဉ်လိုက်တာပေါ့အဲ့ဒါပါစိတ်ကိုနားလည်ပေးရဆိုတော့အဲ့လိုပေါ့မန်တော့မနေ့ပြောရင်တော့ तू ကမားတို့ကိုနားလည်ရပေးရများပါဘောနော်ကျိုးတို့ဘာလို့ဆိုတော့ကြောက်ကြောက်ကသူ့ရဲ့သမားချင်းဆိုတော့လေအသူစာရေးတဲ့ချိန်ဆိုရင်အဲသူကသူအိမ်ပြန်ရေးတာဗောနော်သူအိမ်မှာသူစာအုပ်တွေရှိတယ်သူဖတ်ရမယ့်စာအုပ်တွေလိုအပ်တဲ့စာရေးစာတွေအကုန်ရှိတဲ့ခါကျတော့အဲ့ကျရင် तू တယောက်တည်းရေးရေးရေးတာဗောနော်ဘာလို့ဆိုကိုရှိနေကိုယူဆိုင်နေသူ့အတွက်ဟိုလိုမျိုးလေအဲ့တော့သူ့နားမှာစာရေးတဲ့ချိန်ဆိုရင်အဲ့လိုအိမ်မှာရေးတယ်ဆိုရင်တော့ကျိုးတို့မလိုက်ပါဘူးဗောအိမ်မှာဆိုသူ့အတွက်ရေးတယ်အဲ့လိုမျိုးဗောအဲ့လိုအများကြီးတော့နားလိုက်ပြရမျိုးမရှိပါဘူးနှုတ်ပတ်သက်တာတွေကတော့အများကြီးပဲအများကြီးဗောနော်အများကြီးဟိုအရင်တည်းတို့ကျွန်တော်ရေးရေးပြီးတော့ Facebook မှာတင်ပါတယ်တင်ပါဒါပေမဲ့သူကရောကျွန်တော်အသက်ရွယ်လို့နောက်ပြီးတော့ကိုဆက်သွားမယ်ပုံစံအနေနဲ့ကြောက်လေအရင်ကလေးဆန်မဲ့ဟာမျိုးတွေကြောက်လေကျွန်တော်တို့မရေးဘူးပေါ့နော်နောက်ပြီးတော့အဲ့လိုမျိုးတွေလုပ်ဖို့လေကျွန်တော်အဲ့လိုသူနဲ့ပတ်သက်လို့ကျွန်တော်တခုခုလေစုစုစည်းလုပ်ဖို့ကျွန်တော်ရှိရဗျာအဲကျွန်တော်အဲ့လိုလုပ်ဦးမှာပါအဲအဲ့လိုတော့အများကြီးရှိတယ်ပြောရင်အများကြီးလို့လေကျွန်တော်လုပ်ပါမယ်သူ subscribe လို့ subscribe တွေ့တာပဲကျွန်တော်ကတို့တွေ့ကျွန်တော်တို့တွေ့လိမ့်မယ်လို့လည်းမထင်ထားဘူးပေါ့နော်ကျွန်တော်ကလည်းကျွန်တော်လမ်းကြောင်းနဲ့ကျွန်တော်သွားနေပြီပေါ့အဲသူပြန်တွေ့တဲ့ခါကျတော့ကျွန်တော်တွေ့ခဲ့ဘူးတဲ့ဂျိုးမဟုတ်ဖြစ်နေဗျာအဲ့တော့ကအဲသူစိတ်တက်ကြနေတဲ့ဟာမျိုးပေါ့နော်သူအိမ်မှာသူပြဿနာတွေတက်အမှုတွေဖြစ်နေတဲ့ဟာမျိုးပေါ့နော်ဆိုတော့ကျွန်တော်အဲ့လိုမျိုးတော့မဖြစ်အောင်ပေါ့နော်ကျွန်တော်ဘာမှမကူညီနိုင်မယ်ဆိုတဲ့သဘောနဲ့ကျွန်တော်ကအကျိုးရေးဘာဖြစ်နေလဲဘာကြောင့်အဲ့တော့သူကျွန်တော်စကားတွေပဲပြောနေတဲ့သူ့အကြောင်းလည်းကျွန်တော်တဖြည်းဖြည်းသိလာတာပေါ့လေပြည့်တော့ငိုတွေကလည်းသူတို့ကသဘောထားမှာသူတို့ကလည်းဟိုကောင်းတဲ့သူဆိုတော့တိတ်အများကြီးကျွန်တော်ပြောကြတော့ပြောရင်ကြောင်မလို့ဘူးလေ။နောက်ပြီးကျွန်တော်တို့ကဘုန်းဆိုပွင့်ပွင့်လင်းလင်းပဲရှိရဗျာ။ဘယ်ဟာမဆိုးတော့တော့အဲ့တော့မှလည်းကျွန်တော်တို့ကတယောက်တယောက်နားလည်နိုင်ပါဘူး။အဲ့တော့မှလည်းကျွန်တော်ဘက်မှာရက်တည်တဲ့သူကတိတ်မရှိဘူး။ညနေောက်လည်းပဲရှိရဆိုတော့ကျွန်တော်တို့ကတယောက်နဲ့တယောက်မပွင့်လင်းမရဘူး။အော်သူဘာလို့ရှင်တော့လဲကျွန်တော်တတ်နိုင်ဆုံးကျွန်တော်ပေါ့ဗောနော်။နားထောင်နေလေ့လာရတယ်ပေါ့။ဟိုယင်းနေကသူနေကခင်လဲခင်တယ်လေခင်လဲခင်တယ်ယင်းနေကတောင်းတင်လို့ရှိရဒါပေမဲ့အဲ့ချိန်မှာကအဲ့လိုအဲ့လိုစိတ်မျိုးထက်ကိုကဘယ်လိုပြောမလဲဆိုတော့ကိုကဘာမှအလုံးမလုံးချင်တဲ့အချိန်ပေါ့နော်အိမ်ထဲကအိမ်လည်းမထွက်ပေါ့အဲ့လိုမျိုးအရန်လည်းဝါပြီးတော့အဲ့လိုမဖြစ်တဲ့အချိန်ဆိုတော့သူနေကသူကအဲ့လိုအားပေးစကားပြောတတ်တယ်နောက်ပြီးတော့ဟိုဘာဖြစ်နေလဲအဲ့ချိန်မှာသူကစကားပြောဖို့လိုတယ်ဒါပေမဲ့လည်းကျိုးကအဲ့ချိန်မှာလာပြီးတော့ပြောတဲ့လူကအများကြီးတော့ရှိတာပဲကိုကပြန်မပြောတာသူနဲ့ကြောင့်ယင်းနေမိသားတန်ရုံးနေရှိတဲ့ခါကျတော့သူ့ကြောင့်ယုံနေလေအဲ့တော့သူနဲ့ပြောရင်းပြောရင်းနဲ့မှကိုပြန်ထလာတာ15နှစ်လောက်ရှိမှတင်နော်အဲ့လောက်ကြောက်ကြတယ်ပြစကားပြောပြတာကျွန်တော် Facebook မှာတွားပြီးတော့သူတို့ရဲ့ပွဲသူကလည်းပွဲတွေပဲမတက်ဘူးထင်ပါတယ်အဲ့တော့ကျွန်တော်မှသူတို့ဘယ်မှလဲပွဲတခုတက်တော့ကျွန်တော်ရုပ်တက်သူ့တွေးလိုက်တော့သူ့အောက်ကကျွန်တော်တွားပြီးတော့နှုတ်ဆက်လိုက်တာပေါ့နော်ကျွန်တော်ငယ်တုန်းကတော့သူ့ကိုကျွန်တော်ဟိုလိုမျိုးတေချာမရှိဘောပေါ့နော်တေချာသူ့ရဲ့သဘောတဘာဝတွေကျွန်တော်အနည်းငယ်နေလိုက်ရတာမျိုးမဟုတ်တဲ့တောင်တေချာတော့ကျွန်တော်မကြက်မိခဲ့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်သူ့ကိုလုံးဝနားလည်ပြီးသားဆိုတာလေ तू က transparent ဖြစ်တဲ့သူတယောက်ဖြစ်တယ်လေဒါလား तू ကမြင်ရတယ် तू စိတ်ကောင်းနေစိတ်ဆုံးနေလား तू မကြိုက်ဘူးလားကြိုက်တာလားဒါတွေမျိုးပေါ်တင်မြင်နိုင်လို့ရတဲ့သူတယောက်ဖြစ်တယ်လေသူ့သဘောကိုကျွန်တော်မင်းလူတွေအတွက်ဆိုကျွန်တော်သူ့လိုသဘောမျိုးကြိုက်တယ်ဟိုလေကြောင်ဖြစ်တယ်ဗျာနောက်ကျွန်တော်အတွက်သိကိုကြည့်ရတာအရင်မခက်ခဲမရှိဘူးဗျာ။နောက်သူဘာလို့ခြင်းလဲဘာမလို့ခြင်းလဲကျွန်တော်သိတယ်ဗျာ။နောက်ပြီးတော့ဂျိုးမှထူးကြတာ तू ကသူရောင်းရဲနိုင်တယ်ဗျာ။အဲတော့ तू ကမဟုတ်တဲ့အခြေအနေမျိုးတွေ तू သဘောကျလိမ့်မရှိဘူး။ဟုတ်တဲ့နီလန်းနဲ့သွားခြင်းနဲ့မဟုတ်တဲ့နီလန်းနဲ့အချမ်းသာကြီးပွားခြင်းမဟုတ်တဲ့နီလန်းနဲ့စီးစင်ခံတာအဲ့ဒါမျိုး तू မှမရှိဘူးဗျာ။ तू ကိုယ်တိုင်ကသူ့ကိုယ်သူ standard ဖြစ်အောင်လုပ်နိုင်တယ်။ तू ရည်တည်နိုင်တဲ့သူတယောက်ဖြစ်ခြင်းနဲ့အဲ့အဲ့ဒါမျိုးပေါ့နော်။ဟို तू ကကြတော့အယူဆိုတော့ तू ကပေးဖို့အတွက် तू ကလို့ကြည့်နေတဲ့သူတယောက်ဖြစ်တယ်။အဲ့အဲ့ဒါမျိုးတွေကကြတော့ကျွန်တော်တို့တဘောကြရတဲ့ကောင်းတဲ့အချက်တွေဗျာနောက်ပြီးတော့အဲ့လိုရှားရှားတယ်ဗျာအဲ့ကျွန်တော်တဘောကြရဆိုတော့အဲ့ဒါတွေပေါ့ကျွန်တော်လည်းအဲ့လိုမျိုးယုံကြည်လိုက်တာပေါ့နော်
ဒါမျိုးတွေ့ခဲ့တယ်ဟိုတွေ့ခဲ့ပြီးတော့တော့ကျွန်တော်တွေ့ရညှိဖို့တော့ကအဖက်ဖက်ကခတ်တဲ့အချိန်မျိုးမှာပြန်တွေ့ရတာလေဘလုံးအဆင်မပြေနိုင်ဘူးဗျာဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ဒီပြင်လေဘာမှမတိဆောက်ထားသေးတဲ့အလွတ်သဘောနဲ့ကျွန်တော်တွေ့တော့ဟိုကျွန်တော်ပြောချင်တာဟိုဂျိုးတွေ့တယ်ဆိုတော့ပို့ဖို့ပန်ဖို့တွေ့တာမျိုးမဟုတ်ဘူးလေဒါပေမဲ့အဲ့လိုပေါ့တွေ့တဲ့ခါမှာကျွန်တော်အဲ့လိုပေါ့ပြန်ဆောင်ရတယ်ဆိုတော့ရေစက်ကိုလည်းယုံကြည်တာလည်းပါတယ်လို့အဲပြင်ဆင်ရတဲ့ခါကျတော့ကျွန်တော်ဘာမှမရှိဘူးဗျာအဲအဲ့ဒါကြီးလည်းပါဟုတ်ပါတယ်ဟုတ်ပါတယ်ဆောင်းလေဒီဘက်ကိုလေဒီအချိန်လေးကသူ့ကိုကျွန်တော်ကော်ဖီကြော်ညာတစ်ခုမှတွေ့တယ်ဗျာဒါအဲ့တော့ကျွန်တော်ရုပ်ရှင်လောကထဲမှာရောက်စပြုနေပါပြီအဲ့ဒါမျိုးတော့အဲ့ဒါကျွန်တော်စိတ်ထဲမှာပဲထားတယ်ပေါ့နော်တော့ကိုဖူးကြော်ရုံးနဲ့ဂျိုးမေမေတို့ကဝင်းနေပဲလို့တော့အောင်ကြီးနဲ့သူကကျွန်တော်ခေါ်တယ်ကိုဖူးကြော်လိုက်ခဲ့မလားဆိုတော့ကျွန်တော်ကြိုက်တဲ့သူဆိုတော့လိုက်မယ်ပေါ့အဲ့မှာပဲကျွန်တော်ရှင်းရှင်းလေးသွားတယ်ပေါ့သူကတန်းကြိုက်ရှင်စရာကောင်းတယ်လေဒီတိုင်းလေးကြိုက်ရှင်စရာကောင်းတယ်အဲ့အချိန်မှာလေဂျိုးကနောက်တစ်ယောက်ကိုအဲ့လိုမျိုးဟိုလိုလိုထားလိုက်မယ်ပေါ့စိတ်ကူးရှိတဲ့အချိန်မဟုတ်ဘူးယောက်ျားလေးကိုစိတ်ကုန်တဲ့အချိန်အဲမပတ်သက်တော့ဘူးပဲနေမယ်ဆိုတဲ့အချိန်ပေါ့နော်အဲ့လိုမှပြန်တွေ့တဲ့ခါကျတော့ तू ကလည်းဒါတွေက तू ကလည်းအပဲတော့ကြောင်မှုလာမဟုတ်ဘူး तू ကဒီတိုင်းပဲအားပေးဖို့ဂျိုးပါလေးဖြစ်နေတယ်ဂျိုးပုံနဲ့ကြည့်ရပုံမှန်မဟုတ်ဘူးပေါ့နော် तू မြင်မှုတဲ့ပုံဂျိုးမဟုတ်ဘူးဆိုတော့ तू ထွက်လာတာအဲ့အတွက် तू ကဟိုအလုံးလုံးနဲ့ပတ်သက်လို့လုပ်ဖို့အဲဒီလိုနေရမှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးအားပေးစကားတွေပဲပြောတာအဲ့လိုကနေပြောစကားပြောရင်းနဲ့မှအဖြစ်ဖြစ်ကြားတယ်နော်အဲ့တော့ကြားနေနေရှိတယ်နေနေရှိတယ်အဲ့လိုမျိုးဟိုကျွန်တော်ဟိုသူတမီးသားစကားပြောတာမျိုးမဟုတ်ဘူးအဲ့တူကျွန်တော်ဘယ်လိုနေရမလဲဘယ်ထိုင်မလဲနော်သူကျွန်တော်ကြိုက်တော့အဲ့မှာသူယောက်ျားယူနေတယ်ဆိုရင်ကျွန်တော်ရွေးပေးအောင်ပါဗျာဒါလားအဲ့အဲ့လိုသဘောမျိုးနဲ့ကျွန်တော်တို့တွေ့တာဗျာတွေ့ပြီးတော့အကြာကြီးပဲကျွန်တော်ဖုန်းနဲ့ပြောပြတာဟုတ်အပြင်မှာကျွန်တော်တွေ့လို့မရဘူးဟုတ်အဲ့တော့သူအိမ်ကလည်းအဲ့လိုမျိုးထွက်လို့မရတာလည်းပါတမီးကြောင်လည်းပါတမီးကလည်းငယ်သေးတာဟုတ်ဆိုတော့ကျွန်တော်ဖုန်းနဲ့ဟိုနှစ်ပေါက်တော့ဒီစကားကြီးပြောပြီးမှမဟုတ်အဲ့တုန်းကသူနဲ့တိတယ်လေသူနဲ့ဟိုဟာအတိတယ်တိတာပေါ့တိတာပေါ့ကျွန်တော်လမ်းပြီးတော့သူ့ဟိုပေါ့ตัวมันแล้วจ่องหน่อยอายชื่อดาวเว้ยอ่าใช่ๆๆๆอ่ะปู่ลุงก็จ้ะรอบรู้จะมั้ยล่ะสรเอาตัวอ่ะสึกก็รอดีใจมาเว้ยだแม้เล่นๆก็ปู่พี่รอยี้เจ็ดล่ะบ่เนาะยีน้องก็ไม่ซู้รอบ่เอยีน้องยังซู้ดาดิยังตู้นำเมเมจิไลเลยรู้เราซู้ดาเลยอะหลอรู้สรซู้เลยซู้เลยซู้เลยสรเลยเออตู้ไปแม้เลยตู้เนี่ยละต้วยหลูเนี่ยตะแกเจ๋งๆเลยโกตายีอู้จ่อโหรคุณမျိုးมีนโหအမလို့ကိုမိုက်တို့အဲ့လိုလူနဲ့ပဲသူကလက်တွဲပြီးရေးခဲ့တယ်လို့ဆိုတော့စိုးဝင်မဲ့သူ့ကိုအဲသူ့စိုးရတဲ့အောင်ခံရတယ်လေ။ဘာလို့ဆိုတော့သူကပြညာတော်တာကိုပြညာတော်တယ်။အလုံးလုံးကတော့သူကကောင်းကောင်းလုပ်တာကိုအဲ့လိုမျိုးဆိုတော့အဲတမဲသူကသူ့ကိုဘာလို့ချစ်ကြလဲဆိုတော့သူကစိုးတာစိုးရယ်စိတ်သဘောကောင်းတယ်။သဘောထားပေါ့နော်စိတ်သဘောထားကောင်းတယ်။အဲ့ဒီကကျွန်တော်သဘောကျတာ။အများကြီးရှိရောအများကြီးရှိရောကျွန်တော်ဒီလိုမျိုးနေဖို့မရှိဘူးဗျာ။တခုခုကဖွဲ့စည်းပြီးတော့လေတိဆောက်ပြီးတော့ကျွန်တော်လိုမနေခြင်းဘူးဗျာ။နောက်အဲ့ဒီတော့ကျွန်တော်ရဲ့ဟို philosophy ကလည်းအဲ့လိုမျိုးနေရတာကိုကျွန်တော်သိယုံကြည်တဲ့အထက်မှာမပါဘူးပေါ့နော်။အဲဒါပေမဲ့ဂျိုးနဲ့တွေ့တဲ့ခါကျတော့ကျွန်တော်ကဒါကသွားပြီးတော့အနောက်အပြောင်းလို့ရမယ်ကိစ္စမဟုတ်ဘူးဗျာ။နောက်ပြီး तू ကအင်တော်ရင်းနဲ့ပတ်သက်လို့ဒီအချိန်ညီနဲ့ပတ်သက်လို့လည်း तू ကဟိုလိုအကောင်ဖြစ်ခဲ့ရတာမျိုးမဟုတ်တော့ဗျာ။ကျွန်တော်ကြောင့်အဲ့လိုထပ်ပြီးတော့ तू ကိုထပ်ပြီးတော့စိုးတာမျိုးဆိုရင်ဒါကျွန်တော်တက်တက်မရိုင်းတာဗျာ။ဟုတ်လား။အဲကျွန်တော်ရိုးမှာဗျာ။ကျွန်တော်အဲ့လိုမဖြစ်ရတော့ဘူးပေါ့နော်။အဲ့သူကျွန်တော်ယုံကြည်သူယုံကြည်တဲ့အတိုင်းပေါ့သူကျွန်တော်မျောလင်းနေဆိုရင်သူမျောလင်းနေတဲ့အတိုင်းပဲကျွန်တော်နေရမှာပေါ့အဲ့ကျွန်တော်အဲ့လိုပဲနေပေးခြင်းနဲ့စိတ်ကြောက်မှလည်းရှိတာ哦အဲ့ဒါကြောင့်အဲ့ဒါဆိုရင်အဲ့စိတ်ကအရေးကြီးတာပြောအဲ့ဒါအဲ့နာစပြောင်းလိုက်အကုန်ပြောင်းလို့ရတာထူးဆန်းတာကိုလုံးဝထူးဆန်းတာဒါဆိုမျက်လက်ဆရာမျက်လက်ပြဆိုလို့ hatch round ပဲလေနော်ဘာလို့ဒါမျိုးဆိုတော့အဲရေးဆက်လဲပါဆိုကျွန်တော်ဘောကမှာအဲ့တမဒီလိုမျိုးအတွက်ဘောနော်စဉ်းစားချိန်နေဒါပေမဲ့တခုခုပေါ်မှာအလေးနဲ့ထားပြီးတော့တွေးချိန်နေအဲ့ဒါတွေကအဲ့အချိန်နေအဲ့စိတ်တက်တာမရှိရင်ဘယ်တွေးနိုင်မှာလဲ